cái nào đó flow này bắt đầu bị đó ở đây Israel thì cũng lâu chưa nó ở đây là nó đi chỉ nhà ra là đi mà flow default số bị đó flow của lên với đại margin bỏ ra trả về nó ai biết đâu nó đâu à chỉ nhà ra là được khu đấy số tiền đâu chỉ lo ya bỏ nó cuối tuần nó đâu đi mà thì ai mới rồi đấy dividing session này nó đâu à floating bao của 1 2 3 4 5 6 8 số 10 cái gì đó 10cái lâu hồ cứ 10cái lâu mà này về chơi ta rồi rồi đó floating 包này về chơi ta nóဒါတော့မှသူကဒီအဆက်လေးနဲ့ဆိုတာဖြစ်တဲ့အတွက် class ပေါ့နော် id ကိုမသုံးထားဘူး class ဒါဒီ float တွေကိုကျွန်တော်တို့က left ထားတယ်ပေါ့နော်ဒါကြောင့်သူတို့ကဒီညာဘက်တွေမှာနောက်ထပ် element တွေဝင်လာနိုင်တယ်ပေါ့နော်သူကိုယ်တိုင်ကဘယ်ဘက်မှာကပ်ပေးထားတယ် okay နောက်ထပ်ဘောက်တစ်ခုတော့ကျွန်တော်တို့က clear left ပေါ့နော်ဖယ်ထားတယ်ပေါ့သူဘေးနားမှာဘယ်သူမှအဝင်မခံတော့ဘူးနော် float ဆိုရင်အဝင်ခံတယ် clear အဝင်မခံဘူးclear နဲ့လောက်လိုက်တော့အိုက်ကောင်တော့တစ်ခုလောက်ထားတယ်အဲ့တော့ပုံစံလေးကဘယ်လိုဖြစ်လာမလဲဆိုတော့ပုံစံလေးဒီလိုဖြစ်လာမယ်နော်float ကိုဒီမှာ1 2 left ဘယ်ဘက်တွေကတ်တာဖြစ်တဲ့အတွက်ညာဘက်မှာဆန့်ရင်ဆန့်သလားဝင်မယ်မဆန့်ရင်တော့မဆန့်သလားမဝင်ဘူးပေါ့နော်ဒီမှာအဆုံးမှာ clear လောက်ထားတာဖြစ်တဲ့အတွက်သူ့ရဲ့ဘေးမှာဘာမှမရှိတော့ဘူးပေါ့နော်ဘာပေါက်မှသူကလက်မခံတော့ဟုတ်ပြီနော်အဲ့ဒါဆိုရင်ဒါလည်းဒါ float ကြောင့်တော်လေးတည်တတ်ပါပြီ float မှာ left right နော် float ဒီဘာနဲ့တွဲပြီးတော့3လေး3တာရှိတော့ clear နဲ့3လေး3တာရှိတယ်ဒါမှသာလည်းထက်ချင်တယ်မထက်ချင်ဘူးဘေးမှာထားချင်တယ်မထားချင်ဘူးစသဖြင့်အဲ့ဒီကိုလွယ်ကူဆုံးဖြတ်နိုင်ပါနော်ဒီသင်ခန်းစာလေးကဘာကိုပြောလို့ဆိုတော့ဒီ device ကိုကွာအပိုင်းလေးလိုချင်တာဒီ site လေးတွေကတစ်မျိုးလေးပဲဆိုရင်တစ်ခါပဲကြီးညာခဲ့လိုက်လို့ရတယ် CSS မှာနော်ပြီးမှထည့်ချင်တဲ့နေရာတွေကိုဒီလိုမျိုးလာပြီးတော့ div နဲ့ div element တွေလိုက်ထည့်နေအောင်ပဲဆွဲထားမှာတော့ CSS နဲ့တစ်ခုတည်းဆွဲထားရင်လုံလောက်ပြီဟုတ်ပြီနော်